ါခင်ဗျာမင်္ဂလာပါရှင်ဇန်နဝါရီလ23ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေကကောင်းလို့ရရာသတင်းတွေကိုရွေးချယ်တင်ဆက်ပေးနေတဲ့သတင်းစာဘောကဖတ်ဆရာများအစီအစဉ်ကိုကျွန်တော်ပြည့်ရှုကြော်နေတူကျမခံပဲနူရာတူတင်ဆက်ပြီးတော့မှာပါရှင်ဟုတ်ကဲ့ပါဒီနေ့မှာထူးထူးခြားခြားသတင်းတွေကလည်းတော်တော်များခဲ့တယ်ဆိုတော့ခင်ဗျာဘာသတင်းတွေကိုပြည်နှဖုံးသတင်းတွေဖြစ်ဒါရွေးချယ်ပြီးတော့တင်ပြထားတွေ့ရလေဗျဟုတ်ကဲ့ပြည်နှဖုံးသတင်းတွေကတော့အစုံလင်းနဲ့အစုံလင်းရှိပါတယ်ဒီထက်ရမှာပေါ့နော်တကယ်ဟိုလူစိတ်ဝင်စားမယ့်အရာလေးကိုကောက်နှုတ်ထားတာပေါ့နော်ဒါကတော့ပထမဆုံးအနေနဲ့ဒါ Daily 11ကပြည်နှဖုံးသတင်းတွေပါကာမလိန်လေမှုနဲ့တရားစွဲခံရတဲ့တေယုတ်ဆောင်ဝလူကျော်ကိုတရားရုံးကစက်သိန်း50ခန့်ဝင်နဲ့အမှတ်ခံပေးပြီးတော့အမှန်တိုင်းဆက်လက်ရင်ဆိုင်သွားမယ်ဆိုပြီးတော့ဝလူကျော်ကပြောဆိုထားတာကိုသူကခေါင်းစဉ်ထားတာကိုတွေ့ရပါတယ်ရှင်ဟုတ်ပါပြီခင်ဗျာဒါဆက်မျက်နှာ27မှာဒါဖတ်ရှုနိုင်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မနေ့ကဆိုရင်လည်းဒါလူမှုကွန်ရက်မှာတော်တော်များများပြန့်နှံ့ခဲ့တဲ့သတင်းလေးပါဟုတ်ပါတယ်နောက်တစ်ခုကဒါ7 day မှာပေါ့နော်ဗါတဲ့သတင်းလေးဟာဆိုရင်တော့ဒါကတော့လက်ရှိဖြစ်နေတဲ့တိုက်ပွဲနဲ့ပတ်သက်ပြီးတော့သူကနေပြီးတော့လက်ရှိအစိုးရနဲ့တဲ့ KIO တို့ကြားမှာပထမဆုံးတရားဝင်ဆွေးနွေးပွဲပြုလုပ်ဖို့သဘောတူလိုက်တဲ့ဆိုပြီးတော့ဒါကောင်းစဉ်သတင်းလေးတင်ထားအောင်တွေ့ရပါတယ်ရှင်။ဒါလည်းသတင်းကောင်းလေးတစ်ခုပဲလို့ပြောလို့ရရပါတော့။ဟုတ်ပါတယ် KIO နဲ့ဒါကျွန်တော်တို့အစိုးရနဲ့ဒီလက်လက်တော်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဒါတွေ့ဆုံဆွေးနွေးပြီးတော့ဒါဖြေရှာမယ့်သဘောလည်းရှိပါတယ်ဗျ။ဟုတ်ပါတယ်ရှင်။နောက်တစ်ခုကဒါမြန်မာတိုင်းမှာဆိုရင်ကောင်းစဉ်တင်ထားတာကတော့အဝေးတင်တက္ကသိုလ်တွေမှာတဲ့တနှစ်ကိုနှစ်ကြိမ်တင် जा ရေးကိစ္စအမှန်တကယ်အဆင်မပြေဘူးဆိုရင်တော့ဒါအကောင်းဆုံးဖြစ်အောင်ညှိနှိုင်းဆောင်ရွက်သွားမယ်လို့ပြည်ထောင်စုဝန်ကြီးဌာနဒုတိယဝန်ကြီးကပြောဆိုလိုက်တဲ့သတင်းခေါင်းစဉ်အသေးသေးတင်ထားတာကိုတွေ့ရပါတယ်။ဟုတ်ပါတယ်။ဒီသတင်းကလည်းဒါဆိုရင်အခုကန့်ကွက်ဝေဖန်မှုတွေနဲ့ဖဲချိုးညီလှောင်ရှားမှုတွေပါစတင်နေရဆိုပြီးတော့ကြားသိရပါတယ်ဗျာ။ဟုတ်ကဲ့အိဒါအပေါ်အနေနဲ့ကအကူကပဲအိဒါအပေါ်လေးရွေးချယ်ထားတယ်။ Daily 11သတင်းစာရဲ့အိဒါအပေါ်လေးရွေးချယ်ထားတဲ့ညီမကြီးဒီမှာကတော့ဆက်မျက်နှာ၄မှာပါရှိတဲ့တရားဥပဒေစိုးမိုးရေးနဲ့အခရီးလိုက်စားမှုဆိုတဲ့အိဒါအပေါ်လေးပါရင်ကျေးသောလူဖွဲ့စည်းနဲ့မရင်ကျေးသောလူဖွဲ့စည်းမှနေခွဲခြားထားသောတရားဥပဒေစိုးမိုးရေးသည်အာဂိတိုက်စားမှုတိုက်ဖြတ်ရေးအတွက်မရှိဖြစ်ဖြစ်အရေးကြီးနေတော်လဲလုံလောက်သည့်အနေထားတရက်တွင်မရှိပေတဲ့မရင်ကျေးသောလူဖွဲ့စည်းတရက်တွင်အာဂျီသူတို့ကအခွင့်အရေးတာသောလွှမ်းမိုးသောတော်တွင်ဥပဒေကိုသာတွေ့ရမည်ရင်ကဲ့သို့လူဖွဲ့စည်းအာနေချက်များဆင်းရဲသူများအတွက်ဘေးကင်းလုံခြုံမှုနဲ့ကြားသနာမှနွားချမ်းသာဆိုလိုအာဂျီသူတို့ချမ်းသာကြဝသူဥရောရေယူနာတက်အောက်မှထိုင်နေရတယ်ပေါ့အဓိကတော့တရားဥပဒေစိုးမိုးရေးနဲ့အာဂရီလိုက်စားမှုတိုက်ဖြတ်ဖို့ပါပေါ့နော်ဒါဟိုတရားဥပဒေစိုးမိုးရေးပုံမှန်လဲအာဂရီလိုက်စားမှုဟိုတိုက်ဖြတ်ရေးတက်ရောက်နေတယ်လို့အာဂရီတိုက်ဖြတ်ရေးနဲ့တရားဥပဒေစိုးမိုးရေးနဲ့လည်းအပြန်အလှန်တက်ရောက်နေတယ်ဆိုတာကိုသူကအဲ့ဒါရေးသားထားတာပါဗျာဟုတ်ကဲ့ရှင်ဟုတ်ဆက်လက်ပြီးတော့ပေါ့နော်ဒီမှာဆိုရင်ထို့ကြောင့်လည်းအာချစားမှုတိုက်ဖြတ်ရေးနိုင်တယ်လူမှုရေးနဲ့စီးပွားရေးဆိုင်ရာတရားမျှတမှုများကိုရှေ့ရှုသည့်ဥပဒေများနဲ့အတူတရားဥပဒေစိုးမိုးရေးကလည်းမရှိမဖြစ်လိုအပ်မိဖြစ်ကြောင်း Daily 11သတင်းစာကရေးသားအပ်ပါသည်ဆိုပြီးတော့ဒါတော့ဟိုဒီဆင်းကွာချမှုဆင်းရဲချမ်းသာကွာချမှုချော့ချရေးဆင်းမွေးတွေမှုတိုက်ဖြတ်ရေးဒီဟာတွေနဲ့ပတ်သက်ပြီးတော့ဒီတရားဥပဒေစိုးမိုးရေးအခရီးလိုက်စားမှုတိုက်ဖြတ်ရေးဒါဒီကိစ္စတွေကိုကျေကျေပြန့်ပြန့်ပေါ့နော်ဆောင်ရွက်တင်နေဆိုတဲ့အကြောင်းကိုအဲဒါညွှန်းထုတ်ပြီးရေးသားထားတာပါဗျာဟုတ်ကဲ့ရှင်နောက်တစ်ခက်သတင်းတွေဖတ်တဲ့အစီအစဉ်မှာဆိုရင်တော့ပေါ့နော်ဒါညီမဒီ The Voice မှာပါတဲ့သတင်းတစ်ခုကိုရွေးချယ်ထားတယ်။ဒါကတော့ကုလအတွင်းမှုချုပ်မြန်မာနိုင်ငံကိုလာရောက်တဲ့ခီးစဉ်အကြောင်းလေးပါ။ဟုတ်ကဲ့ပါ။ဒါ The Voice Seminar 3မှာပါပါတယ်။ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တူဖြစ်တဲ့သူပေါ့နော်။သူကတော့ Miss Christine အပါဝင်6ဦးပါဆိုရင်နဲ့ရခိုင်ပြည်နယ်စစ်တွေမျိုးကိုဇန်နဝါရီလ22ရက်နေ့မွန်းလွဲပိုင်းကရောက်ရှိလာခဲ့တာဖြစ်ပါတယ်။ကောင်ကုစလနဲ့အဖွဲ့အားလက်ရှိရခိုင်ပြည်နယ်အနေအထားကိုလေ့လာဖို့အတွက်ရောက်ရှိလာခြင်းဖြစ်ပြီးတော့ရခိုင်ပြည်နယ်အစိုးရအဖွဲ့ပြည်နယ်လွှတ်တော်ဥက္ကဋ္ဌနဲ့ရခိုင်အမျိုးသားပါတီတို့နဲ့လည်းတရားတွေ့ဆုံခဲ့ရဆိုပြီးတော့ရည်သားထားပါတယ်။ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌနဲ့တွေ့ဆုံတဲ့အခါမှာတော့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲနဲ့ပတ်သက်ပြီးလွှတ်တော်အနေနဲ့မြစ်တီကိစ္စရပ်တွေကိုဆောင်ရွက်ထားကြောင်းမေးမြန်းခဲ့ရမှာတဲ့။ဖေဖော်ဝါရီ23ရက်နေ့လွှတ်တော်စည်းဝေးမှာတိုက်ပွဲရှောင်ပြည်သူတွေရဲ့လိုအပ်ချက်တွေကိုဆွေးနွေးသွားမယ်လို့ပြန်လည်ဖြေကြားခဲ့ရဆိုပြီးတော့ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးမြတန်းကရှင်းပြထားပါတယ်။စစ်ဆောင်တွေကိုပြည်내အစိုးရကအခုတက်ပို့ပြီးထောက်ပံ့အောင်တွန်းအားပေးပါမယ်။နှစ်ဖက်ဖြစ်ပွားနေတဲ့တိုက်ပွဲကိုလည်းအမြန်ဆုံးရပ်တန့်ရေးကိစ္စတွေကိုဆွေးနွေးသွားမယ်။ပြီးတော့အစိုးရကိုတွန်းအားပေးမယ်လို့ဆွေးနွေးထားတယ်ဆိုပြီးသူကပြောထားတာကိုတွေ့ရပါတယ်။ဒါကုလသမဂ္ဂဆိုင်ရာလူခွင့်ရေးနဲ့တက်ဆိုင်တဲ့မစ်ဂျန်ဟီလီကလည်းအခုဖြစ်ပွားနေတဲ့တိုက်ပွဲတွေမှာပြည်သူတွေကိုထိခိုက်နစ်နာမှုမရှိအောင်ဟိုနှစ်ဖက်စလုံးပေါ့နော်။ဟိုအစိုးရဘက်ရော AA ဘက်ကောဒါသတိထားကြပါဆိုပြီးတော့ဒါထုတ်ဖော်ပြောကြားထားတာလည်းရှိပါလေဗျာဟုတ်ပါတယ်သူကဒါစစ်တွေမြို့မှာရှိတဲ့တက်ကဲပြင်ကဲစဲစကန်ကိုလည်းတွားရောက်ခဲ့တယ်ဒါသူတို့ရဲ့ပညာရေးကျမ်းမာရေးအခြေအနေကိုတွားရောက်ကြည့်ရှုခဲ့တယ်ပေါ့နော်ပြီးတော့ဒီရခိုင်မျိုးသားပါတီနဲ့တွေ့ဆုံတဲ့အခါမှာတော့တက်မတော်နဲ့ AA တို့တိုက်ပွဲကြောင့်စစ်ဆောင်တဲ့ပြည်သူတွေကိုစားနပ်ရိက္ခာအခြေအနေတွေငင်းငန်းကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်ဆိုပြောလဲဒါရခိုင်မျိုးသားပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးခိုင်ပြည်စိုးထံကနေသိရတယ်တဲ့
ဆစ်ဆောင်တွေကိုလွတ်လပ်စွာနဲ့ကူညီလို့မရဘူးတဲ့အခုကဒေသခံတွေကူညီနေပေမဲ့ရေးရှိမှာတော့အခက်အခဲရှိရပါတော့ဒီအတွဲတဲ့ကုလကကူညီပေးဖို့လိုအပ်တယ်ပြီးတော့ဒေသခံတွေကိုမတရားဖမ်းဆီးတာရှိတယ်အဲ့ဒါတွေကိုအကြံပြုဖြစ်တယ်ဆိုပြီးတော့ဒါဥက္ကံပြီးဆိုကပြောထားတာကိုတွေ့ရပါတယ်ရှင် ကလာသမကဒရင်ကြီးချုပ်ရဲ့ထုတ်ကိုယ်စားလှရတယ်ဒါအချိန်မှလည်းဒီလွှတ်တော်နယ်လည်းတွေ့တယ်တခြားဒီရခိုင်ပြည်မှာဆိုရင်ဒါအင်အားကောင်းတဲ့အေးနယ်လည်းဒါတွားပြီးတော့တွေ့ပြီးတော့ဒီမှုစကားပြောတာတွေဒါတွေ့ဆုံဆွေးနွေးမှုတွေရှိလာတယ်ဆိုတော့ဒါဘာပြောလို့ဒီရခိုင်အရေးကိုပြည်တွင်းစစ်နယ်အတူရခိုင်အရေးဟာဆိုရင်ဒါနိုင်ငံတကာကလည်းစိတ်ဝင်စားမှုပုံမှုပြီးတော့မြင့်တက်နေတဲ့အနေထား
ူးခြားခြားဆိုသလိုပဲအာရင်းလေးတစ်ပုဒ်လည်းဖြစ်ပါတယ်အဲ့ဒါတော့အလौဒမားများရဲ့နာမချမ်းဖြစ်မှုနဲ့ထိခိုက်ဒဏ်ရာရရှိမှုများအတွက်စေကုသရေးနဲ့ထိခိုက်မှုအာမခံရောကြီးခံစားခွင့်လူမှုဖူလုံရေးအဖွဲ့ကစီစဉ်နေတယ်ဆိုတဲ့သတင်းလေးပါဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ဒီလုပ်ငန်းဝင်တွေမှာပေါ့ဗျာမတော်တဆဖြစ်စီဒါလုံးလုံးရင်းနဲ့ဖြစ်စီဒီလိုမျိုးထိခိုက်သွားတဲ့လုံသားတွေအတွက်ဒါရောကြီးဒါလူမှုဖူလုံရေးပေးတဲ့ရောကြီးနော်အစိုးရလူမှုဖူလုံရေးကနေပေးတဲ့ရောကြီးကျွန်တော်တို့ဟိုအလုပ်ရှင်ကပေးတဲ့ရောကြီးမဟုတ်ဘူးဟုတ်ကဲ့အဲ့လိုမျိုးရောကြီးကိုလည်းပေးမယ်ဒီနာမကျန်းဖြစ်ခွင့်အတွက်လည်းဒါစေကူတာမှုစရိတ်တွေလည်းရရှိမယ်ဆိုတော့ပုံစံမျိုးကိုစီစဉ်နေရပါဗျာဟုတ်ကဲ့ရှင့်ဟုတ်ကဲ့ပါဒီဟာဆိုရင်လက်ရှိမှာပေါ့နော်မြို့နယ်ပေါင်း166မြို့နယ်မှာအလုတ်မားဆေးုံကြီး3ခုခရိုင်ရုံမြို့နယ်ရုံွယ်88ရုံစီပေကန်96ခန်းနဲ့ဌာနကြီးစီကန်55ခန်းဒါတိုင်းရင်းစစ်ကူတာကန်တခန်းဆိုပြီးတော့ဒီလူမှုဖလုံရဟိုကျမကြီးဆောက်ရှောက်မှုတွေတော့ပေးနေတာရှိတယ်ဒါပေမဲ့လို့ကအခုသွားမဲ့စနစ်ရဆိုရင်ဒါကျွန်တော်လုပ်ငန်းဝင်တိုင်းမှာလုပ်ငန်းဝင်ဘေးအန္တရာယ်ကင်းရှင်းမှုစံတက်မဲ့ချက်ဒီဥစ္စာတွေချက်တက်မှတ်ပြီးတော့အဲ့တိုင်းလိုက်နာပြီးတော့ကျင့်သုံးအောင်မကျင့်သုံးလို့ရှင်လဲဒါဟိုလို့ရှင်ကိုလည်းဒဏ်ရိုက်တာတွေပါလာမယ်ဆိုတဲ့ပုံစံမျိုးဒီဥပဒေမှာတွေ့ရတယ်ဗျ။ဟုတ်ဟုတ်ကဲ့ရှင်ဒီဥပဒေကလောဆိုတော့ရေးဆွဲနေတော့မှာပေါ့နော်။ဟုတ်ကဲ့ဟုတ်ပါတယ်ဗျ။ဒါဒီဥပဒေကကျမ်းမာရေးနဲ့ဒါပေါ့နော်ဟိုပြည်သူကျမ်းမာရေးဥပဒေများအဲကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနကဥဆောင်ပြီးရေးဆွဲတဲ့ပြည်သူကျမ်းမာရေးဥပဒေများအဲ့အဲ့ဒါတွက်ရှိလာမှာပါ။သူကဘလို့ခန်းစားခွင့်နေပေးမယ်ဆိုပြီးတော့ဖော်ပြထားတာရှိလားရှင်။ဟုတ်ကဲ့။သူကအဓိကတော့ဒီလုပ်ငန်းဝင်ထဲမှာပေါ့နော်။ဟိုကျွန်တော်တို့ဒီညီလေးလုပ်ငန်းဝင်မဆိုလုပ်ငန်းဝင်ဘေးရန်နဲ့တင်းရှင်းမှုရှိသလား။ဒီရှိမရှိကိုလည်းဒီလုပ်ငန်းဝင်ဌာနကနေပြီးတော့စစ်ဆေးမယ်။စစ်ဆေးပြီးတဲ့အခါမှာစစ်ဆေးရခွင့်ပြုချက်မရှိဘဲနဲ့လုပ်ငန်းဝင်ဘေးရန်နဲ့တင်းရှင်းမှုမရှိဘဲနဲ့လှုပ်ဆောင်တဲ့အဲလုပ်ဒီမှာဆိုရင်ဒီလိုမျိုးအာမခံမပေးဘူးအကျုံးမဝင်ဘူးဆိုတာလေ။အဲ့ဒီနေရာမှာပါလာလိမ့်မယ်ဗျာ။อ๋อโอเคป่ะရှင်โอเคဒီမှာအလုပ်မှဝန်ကြီးဌာနစစ်ဆေးကြည့်လိုက်မယ်စစ်ဆေးကြည့်လိုက်လို့မှကျွန်တော်တို့ဒီဟိုလုပ်ငန်းဝင်ဘေးရန်နဲ့ကင်းရှင်းမှုမရှိဘူးဆိုလို့ရှင်လှုပ်ရှင်ဒဏ်ရိုက်တာတွေတခြားကိစ္စတွေလည်းပါလာနိုင်မယ်ဗျအဲ့ဆိုတော့လိုအပ်မဲ့စေယုံစေကန်တွေထပ်မံတိုးချဲ့ရမယ့်နေထားရှိမှာပေါ့ဟုတ်ကဲ့နော်ပတ်သက်ပြီးနော်ဟုတ်ကဲ့ဒီစေယုံစေကန်တွေတိုးချဲ့တာလည်းဆိုင်နိုင်ငံတကာမှာဆိုရင်တော့ဒါကျွန်တော်တို့ဒီလူမှုဖလုံရေးနဲ့ဟိုတက်ဆိုင်ရအပြင်ပြင်ပပေါ့နော်ကျွန်တော်ပုဂ္ဂလိကစေယုံတွေနဲ့ join လုပ်ပြီးတော့ဒီလိုမျိုးအလုပ်မှတွေအတွက်ကိုဒါဟိုကျမကြီးကုသမှုခံယူတာမျိုးဒီလိုမျိုးလုပ်ပေးတာတွေလည်းရှိပါတယ်ဗျာ။ဟုတ်ကဲ့ပါ။ဒါလေးကလည်းသတင်းကောင်းလေးတစ်ခုပါပဲရှင်ဟုတ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဒါဆိုညီမတို့ပေါ့နော်ဒီနောက်ဆုံးသတင်းတစ်ခုအနေနဲ့ဆိုရင်တော့ညီမဒါဆန်တော်ကျင်းကသတင်းတစ်ခုကိုဖတ်ပြလိုက်မယ်ပေါ့နော်။ဟုတ်ကဲ့။ဒါဆန်တော်ကျင်းနောက်ဖုံးမှာပါတဲ့သတင်းလေးပါပဲ။ဒါကတော့စက်မှုလေယာတွေကိုတဲ့စက်မှုဆောင်ပြောင်းလဲဖို့စီစဉ်နေရဆိုပြီးတော့ဒါဆက်လို့ရေးတူဝင်ကြည့်ပြောထားတဲ့သတင်းလို့သူကကြီးထားပါပေါ့နော်။စမှုလေယာတွေကိုစမှုဆောင်ဖြစ်ပြောင်းလဲဖို့ရန်ကုန်တိုင်းဒေသကြီးဆိုရအဖွဲ့ကစီစဉ်ဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့ဒါဆောက်လုပ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်လင်းကပြောထားတာပါ။ဟုတ်ကဲ့။ဒါကတော့ဇန်နဝါရီလ22ရက်နေ့ပေါ့နော်မနက်စံတိုင်းကပြုလုပ်တဲ့ဒုတိယကြိမ်ပြည်သူ့လွှတ်တော်17ကြိမ်မြောက်အစည်းအဝေးဒုတိယနေ့မှာတကုံမြို့သစ်တောင်ပိုင်းမဲဆန္ဒနယ်တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအေးနိုင်ရဲ့တကုံမြို့သစ်တောင်ပိုင်းမြို့နယ်စမှုဆောင်တင်းနှင်းနဲ့၃နှစ်မြည့်အတွင်းမှာရှိတဲ့စမှုလုပ်ငန်းရှင်တွေအတွက်တဲ့လိုအပ်တဲ့စေယုံအလုံးယုံမြင်နေရရရှိရေးဘလို့စီစဉ်ဆောင်ရွက်ပေးမလဲဆိုတာကိုမေးထားတာနဲ့ပတ်သက်ပြီးတော့သူကပြန်ပြီးဖြေကြားထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒီအဓိကတော့ကျွန်တော်တို့ဒီရန်ကုန်နဲ့နီးတစ်ဝိုက်မှာရှိတဲ့လေယာတော်တော်များများဟာကျွန်တော်တို့အရင်လိုမျိုးဖလာဟိုလေယာပုံစံမဟုတ်တော့ဘဲနဲ့ဆက်မှုအခြေခံနဲ့လေယာဒွင်တရံကိုပြောင်းနေပါတယ်ဟုတ်ကဲ့ရှင်ဒီလိုမျိုးဧကရိုက်ထားတဲ့အကွက်ရိုက်တဲ့စနစ်တွေကလည်းဒါတေကဆိုရင်တေကအတိအကျပတ်လဲ4000ကျွမ်းနဲ့လိုမျိုးဆက်မှုလေယာပုံစံသွားတဲ့အခါမျိုးမှာဒီစမှုလေယာဖြစ်လာတဲ့လေယာတွေကိုစုံစုံဖြစ်တဲ့သူကပြန်ပြီးတော့ပြောင်းမယ်ဆိုတော့ပုံစံမျိုးဒါဝင်ရတော့တာဗျာသူဘာပြောထားလဲဆိုတော့ညီမတစ်ချက်ဖတ်ပြမယ်ပေါ့နော်ဒါကတော့ဂျန်ရန်ဒေတာရေးဆိုရအဖွဲ့ရဲ့မူလအဖြေမှာတော့ဒါတကုံမျိုးသစ်တောင်ပိုင်းမှာဧကထောင်နဲ့ချီပြီးတော့ contract farming တွေထုတ်ယူထားတာတွေတွေ့ရှိရပါတယ်တဲ့အဲ့ဒါတွေကလက်တွေ့လဲအောင်မြင်တဲ့လေယာစုံတွေမဟုတ်ဘူးဆိုပြီးတော့တဲ့ဒါတွေကိုစုံစုံပြောင်းဖို့စီစဉ်ဆောင်ရွက်လျက်ရှိရပေါ့နော်
ဒါကြောင့်ဖော်ထုတ်မဲ့အစီအစဉ်ကတော့ contract family ကိုတဲ့စမှုစုံပြောင်းလဲဖို့ရုံတိုင်းဒေသကြီးအစိုးရအဖွဲ့ကစူးစမ်းဆောင်ရွက်လျက်ရှိတယ်။ဘယ်တော့ဖော်ထုတ်မလဲဆိုတဲ့ကိစ္စကတော့အခုစူးစမ်းနေရဆိုပြီးတော့ဒါဒုတိယဝန်ကြီးဦးကျော်လင်းကပြောထားတာပေါ့နော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ရှင်။ဒါဒီဟာနဲ့ပတ်သက်ပြီးတော့အသေးစိတ်သိရှိလို့ရင်လည်းရုံတိုင်းဒေသကြီးအစိုးရအဖွဲ့ကိုမေးမြန်းပြီးတော့ပြန်လည်ဖြေကြားသွားမယ်ဆိုပြီးတော့သူကပြောထားတာတွေ့ရတယ်။ဟုတ်။ဟုတ်ကဲ့ပါ။ဒါပြည်သူ့လွတ်တော်မှာကျွန်တော်တို့ဒဂုံတောင်ပိုင်းလွတ်တော်အမတ်ပြည်သူ့လွတ်တော်အမတ်ကနေပြီးမေးလိုက်တယ်။ဟုတ်ကဲ့ရှင်။လက်ထဲရှိမှာဒီဆောက်လုပ်ရေးဝန်ကြီးဘက်ကတော့သူတို့စီမံတဲ့ဥစ္စာနဲ့ဒီဘက်ကဒီရန်ကုန်တိုင်းဒေသကြီးအစိုးရဘက်စီမံတဲ့ဥစ္စာနဲ့ဒီနှစ်ခုကိုရောပြီးဖြေထားတဲ့အနေအထားကိုတွေ့ရတယ်ဗျ။ဟုတ်တယ်ရှင်ဟုတ်။ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကဘာပြောလဲဆိုတော့ဆောက်လုပ်ရေးဝန်ကြီးဌာနကိုမေတ္တာရက်ခံလိုတဲ့တစ်ချက်ရှိရယ်ပေါ့နော်။မေတ္တာရက်ခံလိုတာဘာလဲဆိုတော့အဲ့ဒါကတော့တကုံမြို့သစ်တောင်ပိုင်းမဲဆန္ဒနယ်ကဦးဝေနိုင်မင်းမြတ်နဲ့စစ်မှုစုံကိစ္စနဲ့ပတ်သက်ပြီးတော့ဆက်ဆက်မေးခွန်းတွေအပေါ်မှာရုံတိုင်းဒေသကြီးအစိုးရအဖွဲ့ကိုမေးမြန်းပေးဖို့လဲသူကထပ်ပြီးတော့မေတ္တာရက်ခံထားတာပေါ့နော်။သူ့အနေနဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကတော့ပြောမယ်ဆိုရင်ရုံတိုင်းဒေသကြီးတကုံမြို့သစ်တောင်ပိုင်းမြို့နယ်ထဲမှာဆိုရင်ね1990ပြည့်နှစ်တကုံမြို့သစ်တိဆောက်ရေးစီမံကိန်းနဲ့ဆက်လင်းပြီးတော့ဗောနော်တကုံတောင်စက်မှုဆောင်အမှတ်1အကြီးစားနဲ့အလက်စားစက်မှုမြေခွက်တွေနောက်တစ်ခုကတကုံတောင်စက်မှုဆောင်အမှတ်2အသေးစားစက်မှုမြေခွက်တွေကိုဆောက်လုပ်ရေးဦးစီးဌာနမြို့ရွာနယ်တဲ့ဥဝင်ဖွံ့ဖြိုးရေးဦးစီးဌာနကဖော်ထုတ်ခဲ့ပြီးတော့ဒါစက်မှုဆောင်လုပ်ငန်းလုပ်ကင်နေတဲ့လုပ်ငန်းရှင်တွေကိုတဲ့ဒါတဧကအုပ်ဆိုရင်7,900နဲ့စတင်ရောင်းချပေးခဲ့တယ်ဆိုပြောလဲဒါရေးသားဖော်ပြထားတာကိုတွေ့ရအောင်ရှင်ဟုတ်ကဲ့ပါဟုတ်ဒါတောင်ငုံမှာရှိတဲ့စက်မှုစုံ1နှစ်ဒီအဲ့မာတွေကကျွန်တော်တို့စက်မှုမြေအေကတွေကအကုန်လုံးနှိပါပြည့်နေပြီဗျပြည့်ပြီးတော့ဒီမှာဆက်ပြီးတော့ဒီလုပ်ငန်းရှင်တွေနဲ့တိုးချဲ့မှုဆိုတဲ့အနေအထားမှာကျတော့ဒါအကန့်အသတ်ဖြစ်နေတဲ့အနေအထားကိုဒါလွှတ်တော်မှကတင်ပြတယ်တင်ပြတဲ့အချိန်မှာဒါဒီဘက်ကဆောက်လူကြီးဝန်ကြီးဌာနဘက်ကတော့ဘယ်လိုဖြေရှင်းပေးမယ်ဆိုတော့ပပါလာဒီတော့တွေ့ရတာဟုတ်ကဲ့ဟုတ်ကဲ့ပါဒီကသတင်းလေးရတယ်ဒီနေ့တော့ထူးခြားလေးပေါ့နော်ဒီစားတွေ့ရတယ်ရှင်ဟုတ်မရရဲ့အစီအစဉ်ရဲ့နောက်ဆုံးစီစဉ်တဲ့ကတ်တုန်းကရောဘယ်ကတ်တုန်းရွေးချယ်ထားလဲကိုကတ်တုန်းကတော့ဒီနေ့အတွက်ထူးထူးခြားခြားကတ်တုန်းလေးလည်းရှိပါတယ်ဒီကတ်တုန်းလေးကတော့ဒါ11သတင်းစာရဲ့ဆက်မျက်နှာ14မှာပါတဲ့ကတ်တုန်းလေးပါဒီကတ်တုန်းလေးကလည်းဒါအခုဆိုရင်ဖြစ်ပျက်နေတဲ့ခေတ်စနစ်အခြေအနေအဲနောက်ထပ်ပြောရရင်တော့အဓိကတော့အစိုးရနဲ့လူထုအကြားလူထုနဲ့မီဒီယာအကြားမီဒီယာနဲ့အစိုးရအကြားဒီရဲမှဖြစ်နေတဲ့ဟာလေးတွေကိုလောင်မြောတယ်ရောပြီးတော့ရေးသားထားတဲ့ကတ်တုန်းလေးပါဒီကတ်တုန်းလေးကိုရှုစားကြည့်ကြပါအောင်ခင်ဗျာဟုတ်ကဲ့ပါဒီကတ်တုန်းလေးနဲ့ပဲဒီနေ့ထွက်ရှိလာတဲ့သတင်းစာရေး channel ပေါ်ကနေပြီးတော့ကောင်းတို့ရာသတင်းတွေကိုထုတ်ထုတ်တင်ဆက်ပေးတဲ့သတင်းစာပေါ်ကဖတ်စင်များအစီအစဉ်ကိုအဆုံးသတ်လိုက်ပါရရှင် DVB ကိုစောင့်မျှော်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာ